မြောက်ကဗျာငါရဲ့မြောက်ကိုစပွဲမှာကျိုးနဲ့တုပ်အစာကျွေးပြီးဒီကဗျာကိုရေးခိုင်းခဲ့တာဖြစ်တယ်ဒါဟာငါရဲ့နောက်ဆုံးမြောက်ကဗျာဒါဟာတရုတ်ပြည်ရဲ့နောက်ဆုံးဂျိုရိုလွတ်တင်မှုဖြစ်တယ်ဂျိုင်ဝမ်တွေကရန်ကုန်ကိုငါငေးကြည့်တောကိုရောတစ်ပင်ကိုရောငါမမြင်ရအောင်ဒါပေမဲ့ရန်ကုန်ရဲ့ပိုးစားနေတဲ့တိုင်လုံးတွေကိုတော့ငါမြင်ရအသားစားဝေလာငါးတွေကရန်ကုန်မြို့ကိုသမုတ်တရားရဲ့အမှောင်ဆုံးနေရာစီခေါ်ဆောင်သွားတယ်ဂျိုင်ဝမ်ကစောင်းဝမ်းလှဒါပေမဲ့ဂျိုင်ဝမ်ထဲမှာတွေ့ရတဲ့အလောင်းတွေကလူတိုင်းကိုစိတ်ကြောင်ချောက်ချာဖြစ်စေအိမ်သားထဲဝင်တော့တလောင်းမိဖို့ကြောင်ထဲမှာတလောင်းမိန်းမနဲ့အိပ်ဖို့ဆောင်းကိုလှန်လိုက်တယ်နောက်တလောင်းဝရဏမှာရက်ပြီးရန်ကုန်ကိုငါကြည့်ရန်ကုန်ကမြိုင်ထားနေတဲ့လိမ့်ဆန်တကောင်လိုငါ့ကိုပြန်ကြည့်မဟုတ်ဘူးရန်ကုန်ဟာလမ်းကြားထဲမှာကော်ရှူနေတဲ့ကလေးတယောက်ရဲ့မျက်လုံးတွေနဲ့ငါ့ကိုပြန်ကြည့်ဒီကဗျာဟာငါရဲ့နောက်ဆုံးမြောက်ကဗျာဒီကဗျာဟာမြောက်တွေရဲ့နောက်ဆုံးအာဂါတခီးဖြစ်တယ် I'm going to read the English version of the poem. It is called Monkey Poem. I make some changes in the English version. Monkey Poem. I chained my monkey to the table, fed him, and made him write this poem. This is going to be my last monkey poem. This is going to be the last rocket launched by the Chinese. I gaze upon Yangon down in the valley. I can't see the tree, nor the forest, but I can see its rotten beams and pillars. I can see the killer whales taking it away to where the ocean is darkest. The valley is damned beautiful, but the bodies they found in it have made everyone nervous. You will go into the twilight and find a body. You slip under the covers, and there will be another dying next to you. I stand on the balcony and look at Yangon. Yangon looks back at me like an animal in heat. No, it looks back at me with the eyes of a child sniffing his first glue in an alley. This is going to be my last monkey poem. This is going to be the last space travel of monkeys.